အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါ်မြေ YouTube channel မှာပြန်လည်ကြိုဆိုပါရခင်ဗျာကျွန်တော်တို့ channel ကို subscribe နဲ့ like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးတောင်းဆိုချင်ပါတယ်မင်္ဂလာပါမိုးကုတ်မူဆယ်နဲ့ကုတ်ခိုင်သုံးမြို့နယ်မှာစစ်ကောင်စီတပ်နဲ့ TNLA တို့မနေ့ကတရက်ထဲမှာပဲတိုက်ပွဲ9နေရဖြစ်ပွားခဲ့ပြီးတော့ TNLA ရဲ့တံပြန်ထိုးစစ်ဆင်မှုနဲ့အတူစစ်ကောင်စီထံကလက်နက်ခဲယမ်းတွေသိမ်းဆည်းရမိခဲ့ပါတယ်။မနေ့ကစက်တင်ဘာလ19ရက်နေ့တနေ့အတွင်းတောင်ပြည်နယ်တပ်မဟာ1စစ်ဒေသမူဆယ်မြို့နယ်ဆိုင်ခုံရွာအနီးမှာတစ်ကြိမ်တပ်မဟာ5စစ်ဒေသကုတ်ခိုင်မြို့နယ်ခုံမုံရွာအနီးမှာတစ်ကြိမ်တပ်မဟာ2စစ်ဒေသမိုးကုံမြို့နယ်အောက်ညောင်ကုန်းရွာအနီးမှာ2ကြိမ်အောင်ညောင်ကုန်းနဲ့အထက်ညောင်ကုန်းရွာကြားမှာတစ်ကြိမ်အထက်ညောင်ကုန်းနဲ့ကုန်းဆန်ရွာကြားမှာတစ်ကြိမ်ဖြူရောင်ရွာနီးမှာတစ်ကြိမ်စစ်ကောင်စီတပ်နဲ့တအားတက်မတော် TNLA တို့တိုက်ပွဲ9ကြိမ်ဖြစ်ပွားခဲ့ပါတယ်မိုးကုတ်မြို့နယ်ထဲကတအားတက်မတော်ရှိရာအောင်ညောင်ကုန်းရွာအနီးကိုမနေ့9နိုင်အချိန်မှာစစ်ကောင်စီတပ်တက်မလေးလေးခမရ102 104အလဲပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံခလာရ88နဲ့နေ့လယ်တနာရီအချိန်မှာအထက်ညောင်ကုန်းရွာနဲ့ကုန်းဆန်ရွာအကြားကိုစစ်ကောင်စီတပ်လပခခလာရရှိရှိတို့ထိုးစစ်ဆင်လာတဲ့အတွေ့အကြောင်း TNLA နဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီနောက်တအန်းတက်မတော် TNLA ကနေ့လယ်တနာရီအချိန်မှာဖြူရောင်ရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းညနေ9နာရီအချိန်မှာအောင်ညောင်ကုန်းရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းနဲ့အထက်ညောင်ကုန်းနဲ့ကုန်းဆန်ရွာအကြားမှာရှိတဲ့စစ်ကောင်စီတပ်စခန်းသုံးခုကိုတံပြန်ထိုးစစ်ဆင်တိုက်ကြိုက်ခဲ့ပြီးတော့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။ဒါ့အပြင်တအားပြည်နယ်တမဟာ၅စစ်ဒေသကုတ်ခိုင်မြို့နယ်မှာစစ်ကောင်စီတပ်ကခုံမုံရွာနီးမှာနေရာချေကိုရယူနိုင်ဖို့စစ်ကောင်စီတပ်နဲ့ပြည်သူစစ်ပူးပေါင်းတပ်တို့ဟာအင်အားအများပြားနဲ့ထိုးစစ်ဆင်လာနေတဲ့အချိန် TNLA နဲ့ထိတိုက်တွေ့ပြီးတော့ခုံမုံကျေးရွာနီးမှာနှစ်ဖက်တိုက်ပွဲထပ်မံဖြစ်ပွားခဲ့တာပါ။အဲ့ဒီနောက်မူဆယ်မြို့နယ်ဆိုင်ခေါင်ရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုတောင်တက်မတော်တက်မဟာတစ်လက်အောက်ခံတဲရင်48နဲ့အထူးကွန်မန်ဒိုတပ်ဖွဲ့တို့ကမနေ့7နိုင်50အချိန်မှာတံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့တနေ့လုံးနီးပါးကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။မနေ့ကစက်တင်ဘာလ19ရက်နေ့တနေ့အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲမှာစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးမှုများပြားခဲ့ပြီးတော့၎င်းတို့ထံကတနက်5လက်ပစ္စတိုနှစ်လက်လက်ထောက်တလက်ဆက်လက်တလက်60မမ5လုံးဘုံတီ6လုံးအပြင်လက်နက်ခဲရမ်းနဲ့စစ်အသုံးဆောင်ပစ္စည်းတွေတင်စီရမိခဲ့ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ဟာလွယ်ကျလောက်တပ်စခန်း105မိုင်တပ်စခန်းနဲ့နန်းဖက်က123တပ်စခန်းကနေတိုက်ပွဲဖြစ်ပွားရာနေရာနဲ့မန်ကန်ရွာ၊နာထန်ရွာ၊နမ်ကဲရွာအနီးကိုလက်နက်ကြီးတွေနဲ့112ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်နဲ့တအားတက်မတော်အကြဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တဲ့အတွေ့အကြုံအရသာပြည်သူတွေရဲ့နေအိမ်ထိခိုက်ပျက်စီးမှုနဲ့အရသာတိတ်ဆုံးမှုတွေရှိခဲ့ပါတယ်။ဒါ့အပြင်မိုးကုတ်မြို့နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အဒီအနီးအနားကဒေသခံ400ကျော်နဲ့မူဆယ်မြို့နယ်အနီးကဒေသခံ340ကျော်တို့ဟာစစ်ဘေးသိမ်းရှောင်နေရပါတယ်။စစ်ကောင်စီတပ်နဲ့တောင်းတမတော်အကြားဇူလိုင်လ23ရက်နေ့ကနေမနေ့ကစက်တင်ဘာလ19ရက်နေ့အထိတိုက်ပွဲစုစုပေါင်း52ကြိမ်ဖြစ်ပွားခဲ့ပါတယ်။ကျွန်တော်မိုင်းအင်လငန်းပါ